إبراهيم رب أرني كيف تحيي الموتى قال أولم تؤمن قال بلى ولكن ليطمئن قلبي قال فخذ أربعة من الطير فصرهن إليك ثم اجعل على كل جبل منهن جزءا ثم ادعهن يأتينك سعيا واعلم أن الله عزيز حكيم صدق الله العظيم سيد أبادو أدنى جينا مسلم جيبين يا كميا الحمد لله ثم الحمد لله Ini yang makan untuk maha kainya roshi dapat itu asyiknya tak ke channel dulu dunia loka jima ini panjang hari panjangnya apa nama asyraful makhlukat lupa le amimnya som tenje som Allah fadom nyai ibi som ဒီချီရှိဆုံးလူသားအဖြစ်လာကျွန်တော်တို့ကိုခံစင်းထားတယ်လူသားဆိုတာမတူတမူမှုတဲ့ဒီချီမောင်းများစွာကိုပိုင်ဆိုင်ထားတဲ့အလတ်ရဲ့ခံစင်းကတမျိုးဖြစ်တယ်ကျွန်တော်တို့အားလုံးသိတယ်ကျွန်တော်တို့အချင်းချင်းမှာရောဆိုတဲ့နေရာမှာဆက်ဆံတဲ့နေရာမှာပုဂ္ဂိုလ်ကိုလူဆိုတဲ့ကောင်ကျွန်တော်တို့ယူနေရှိတယ် တော်ဝါရီဟာကျွန်တော်တို့ထဲနှိမ့်ကြတယ်လို့ကျွန်တော်တို့မြေပြောနေရှိတယ်ကုရ်အာန်မှာလည်းအလ္လာဟ်ရှင်တခင်ကြေညာထားတယ်လူဟာအမြင့်မြတ်ဆုံးအလ္လာဟ်ပါဆုံးအတင့်တယ်ဆုံးအကောင်းဆုံးမေဆူရူအမြဲချမ်းမြေသားဖြစ်တယ်ခန္ဓာကိုယ်စိတ်ပိုင်းရာအာနဲ့ပဲရှိရှိလူတယောက်ကမဲကူပြီးရုပ်ဆိုးနေရင်တော့တော်ဝါရီနဲ့ရှင်လိုက်ရင်လူဟာ ကိုလာတယ်အပန်းစင်းကဖြစ်တယ်ရုပ်စင်းတရာခန္ဓာကိုယ်ပဲမဟုတ်ပဲနဲ့အတ္တိတရားမှာလည်းကျွန်တော်တို့တွေဟာအခြားပန်းစင်းကနေပဲကျွန်တော်တို့ပို့ပြီးတော့အစင်မြင်ပို့ပြီးတော့ကျွန်တော်တို့မှာအတ္တိတရားရှိတယ်ဒီနေ့လူတွေဒီတွင်ထားတဲ့ကုမ္ပဏီတွေဖုန်းတွေမှာ လူကိုမိအောင်သူအတ္တိတရားတွေထည့်မေမိုရီဆိုပြီးတော့ဒါပေမဲ့အဲ့မေမိုရီမှာဂိတ်တွေရှိနော်ဂိတ်တွေရှိတယ်ဂိတ်30တွေ60တွေ120တွေ300တွေဖုန်းဝင်အောင်ကျွန်တော်တို့ကအင်တာနက်မေမိုရီဘယ်လောက်ပါတယ်လို့ရေးပြီးမှဝင်ဒါပေမဲ့အဲ့ဒီဂိတ်အကန့်ရှိတယ်အတိုင်းတားရှိတယ်အလ္လာဟ်ကျွန်တော်တို့ကိုပေးထားတဲ့အုံနောက်မေမိုရီမှာ ဂိတ်အတိုင်းတာမရှိအဲ့ဖုန်းတွေကွန်ပျူတာတွေမှာရှိတဲ့မေမိုရီတွေကအလုံးစုံရေးသုံးရင်းနဲ့ညောင်းသွားတယ်ဟန်းသွားတယ်ဆိုတာရှိတယ်အလ္လာဟ်ကျွန်တော်တို့ရဲ့ကိုပေးထားတဲ့မေမိုရီမှာအဲ့ဒီလိုမျိုးမရှိဘူးအဲ့တော့ကျွန်တော်တို့ကိုအလ္လာဟ်အဲ့ဒီလိုမြင့်မြတ်မှုတွေပေးထားတယ်အဲ့ဒီအတ္တိတရားတွေပေးထားခြင်းဟာဘာလို့ပေးထားတာလဲကုရ်အာန်ကအဲ့ဒါလည်းပြောတယ်ခဏခဏပြောတယ် ပုံစံမျိုးမျိုးနဲ့တရိပ်ပေးတယ်ပါတဗီရူယာဟူလ်အလ်ဘာပါတဗီရူယာဟူလ်အဘဆာကုရ်အာန်ကပြောတယ်ဟိုအတ္တိတရားရှိတဲ့သူတွေဟိုအမြင်ရှိတဲ့သူတွေအတင်တို့ရှေ့မှာဖြစ်နေတဲ့ဖြစ်ပျက်တွေအဖြစ်ပျက်တွေအားလုံးကိုကြည့်ပြီးသင်ခန်းစာယူကြအဲ့တော့ကျွန်တော်တို့ဒီအရင်တော့ကအများကြီးသင်ခန်းစာတွေရခဲ့ဘူးတဲ့ဒါပေမဲ့အဲ့ဒီသင်ခန်းစာတွေအားလုံးကကြားမှုနာဝါနဲ့ရ စာအုပ်တွေရပတ်ပြီးတော့တည်ရ။တမိုင်းတွေကိုလေ့လာပြီးတည်ရ။ပတ်ပတ်ဝင်ဝင်မျက်စိနဲ့ကိုယ်ကိုယ်တိုင်ကိုယ်တွေ့နှစ်ဖူးတွေ့လူတွေ့ကြုံပြီးမြင်ရတဲ့မြင်ကွင်းတော်တော်ရှားတယ်။ဒါပေမဲ့လည်းအလ္လာဟ်ရှင်တခင်ကျွန်တော်တို့တွေကိုအခုတော်တော်အများကြီးသင်ခန်းစာတွေနားနဲ့မဟုတ်ဘူး။မျက်လုံးနဲ့မြင်ပြီးတော့ကျွန်တော်တို့လေ့လာဝင်သင်ခန်းစာယူဝင်အလ္လာဟ်ကျွန်တော်တို့ကိုချီးမြှ
တွေသင်္ကန်းစာယူစရာတွေကိုနှစ်ခုတွဲလူတွဲကိုကိုယ်တိုင်ကိုပေါဝင်ချင်းမှာကိုရက်ွက်မှာကိုဆွေမျိုးမှာကိုမိသားစုကိုအိမ်ထဲမှာပဲ
မြောင်ပြားစွာသောမြင်ကွင်းတွေအဲ့တော့လိုက်ဆလ်ခဒူတလ်ဝါယာဒရင်ချာရခြင်းဟာမျက်စိနဲ့မြင်ရတော့မတိကြဘူးအခုကျွန်တော်ပတ်လိုက်တဲ့ကျမ်းတော်မြတ်ကုရ်အန်ရဲ့အာယတ်မှာပြောမယ်ဆိုရင်အများကြီးပြောစီရဒါပေမဲ့လည်းကျွန်တော်လိုအပ်တာလေးကိုရတဲ့အချိန်နဲ့ကျွန်တော်အတူချုပ်ပြီးတင်ပြရရင်အလရှိမတ်တကင်ဒုနီယာလောကမှာလူသားကိုဖန်ဆင်းတယ်လူသားကိုရှင်သန်စေတယ်ခုနည်းကူစွာပဲဒုနီယာလောကကနေလူသားတယောက်ရဲ့အသက်ဇီဝိန်ချုပ်ငိမ့်ပြီးကွယ်လွန်ခြင်းဟာလည်းအလာပဲစီမံတယ်ဒါကျွန်တော်တို့အီမန်ရှင်အားလုံးသိတယ်နဗီတမန်တော်တွေဆိုတာကျွန်တော်တို့တက်ပို့ပြီးတော့သိတယ်ဒါပေမဲ့အလ္လာဟ်ကကျွန်တော်တို့ကိုသင်္ကန်းစာပေးဖို့အတွက်ဟဇရတ်အီဗရာဟင်အလိုင်းဆလာမ်ရဲ့အတွေ့အထိမှာမေဖို့တခုအလ္လာဟ်ကိုမေးစီဟဇရတ်အီဗရာဟင်အလိုင်းဆလာမ်တို့နဗီခလီလ်အူလ္လာဟ်တို့အလ္လာဟ်ရဲ့အချစ်တော်တို့ဘုံပုတ်ပေးခြင်းခံရတဲ့နဗီကအလ္လာဟ်ပေါ်မှာတန်တရားဖြစ်เสียဘာမှမရှိဟဇရတ်အီဗရာဟင်အလိုင်းဆလာမ်တို့အလ္လာဟ်ကအတွေ့အထိမှာမေဖို့တခုမေးစီကိုယ်ပေါ်လာဣဗရာဟိမရဗ်ဘီအရီနီကိုင်ဖာတူဟီလ်မௌတာယာဘာရီတာလာအလ္လာဟ်ဒုနီယာလောကမှာရှင်တန်အောင်လုပ်ပြီးတဲ့သူတွေကိုပြန်ပြီးတော့ဘလို့တည်စီတာလဲဘလို့တည်ကြည့်တရားကိုဆိုက်ရောက်စီတာအဲ့ဒီတည်ကြည့်တရားဆိုက်ရောက်ပြီးတဲ့သူကိုအလ္လာဟ်ဘလို့ပြန်ရှင်အောင်လုပ်မှာကျွန်တော်ဒီနေ့ငွေလာတဲ့ကျွန်တော်တို့ရဲ့အတက်အချိန်ကန့်တတ်ကျွန်တော်တို့အရင်လည်းပြောခွေအရာတိုင်းမှာ spare date ဆိုတာရှိတယ်ကျွန်တော်ဒီနေ့ပုံဝယ်ရင်လည်းဘာမှစူစားတရတောက်ဆရာဝယ်လည်းအရင်ဆုံးကျွန်တော်တို့ဘာကြည့်တာလဲဒီစီတစ်ခုကင်လိုက်ပြီး spare date ကြည့်တာတိုင်းဘောင်ဘလောက်ကမှ benefit date ကိုမှအဲကျွန်တော်တို့မှလည်း spare date တွေရှိတယ်မဲဆိုတော့ကျွန်တော်တို့အားလုံးမှတချို့ကျွန်တော်တို့ညီတော်လေးဟိုအရင်ကတချို့ညီတော်လေးမကြခင်ကတချို့ညီတော်လေးအခုရပိုင်းမှာပဲ spare date ဖြစ်ပြီးတော့သူတို့ date ပုံသွားပြီကျွန်တော်တို့ date ပုံမဲ့အချိန်လဲလာလိမ့်spare date ကိုကြည့်အဲ့တော့ဒုနီယာမှာလာတဲ့သူအားလုံးက spare date ပါအဲ့တော့ဒုနီယာမှာမွေးတယ် spare date ကိုရင်ဒုနီယာကနေသွားလိုက်တယ်တည်ဆုံးသွားတယ်ကယ်မတ်နဲ့အလ္လာဟ်ဘယ်လိုပြန်ရှင်အောင်လုပ်ပါလဲဒါလေးလည်းကျွန်တော်သိချင်တယ်ဟဇရတ်အီဗရာဟိမ်အလာနဗီအလိုင်းဆလာတူဝဆလမ်ကအလ္လာဟ်ကိုရှောက်တာအဲ့တော့အလ္လာဟ်ကကျွန်တော်တို့ကနောက်ပေါက်လူသားတွေကအဲ့ဒီလိုနဗီတွေကိုစော်ကားနေတဲ့မေဖို့နေထုတ်ကောင်းထုတ်လာလိမ့်မယ်။ဟဇရတ်အီဗရာဟိမ်အလိုင်းဆလမ်ကအလ္လာဟ်ကိုအဲ့လိုမေးတယ်။ဟဇရတ်အီဗရာဟိမ်အလိုင်းဆလမ်ကပါလဲအလ္လာဟ်ရဲ့ကိုယ်တော်ကိုမယုံလို့လားလို့မေးမှဆိုလို့အလ္လာဟ်ကအဲ့ဒီ question ကိုတခါတည်းဖြတ်လိုက်တယ်။ "Or Allah may shira awalam tu min o Ibrahim ate na ye ko de ko mayon lo me ni da la." "Qala bala." ဟဇရတ်အီဗရာဟိမ်အလိုင်းဆလမ်ရာဘာဟိတာအလ္လာဟ်ကိုယ်တော်ကိုကျွန်တော်မယုံလေရပါရှိလို့ဝလာကင်လီယတ်မအင်နာကလ်ဘီတို့တော့ကျွန်တော်မျက်လုံးလေးနဲ့မြင်လိုက်ရရင်အလ္လာဟ်ရဲ့ကုဒရတ်ကိုကျွန်တော်ပြီးပြည့်စုံတဲ့ယုံကြည်မှုနဲ့ကျွန်တော်ယုံကြည်လို့ရတယ်။ဒါနဲ့ကျွန်တော်ပြောတဲ့တရင်ဆိုတာမျက်မြင်လို့မသိကြဘူး။အဲဟဇရတ်အီဗရာဟိမ်အလိုင်းဆလမ်ကအလ္လာဟ်ရဲ့ကုဒရတ်ကိုကျွန်တော်မယုံလို့မဟုတ်ဘူးကျွန်တော်မြင်မြင်လို့ပါအလ္လာဟ်ဆီမှာကျွန်တော်ချောက်တာမြင်မြင်လို့အဲ့တော့ဟဇရတ်အီဗရာဟိမ်အလိုင်းဆလမ်ကိုအလ္လာဟ်ကအမိန့်ပေးဖခုတ်အလ်ဘာတမ်မင်အတ်ဝိုင်အတိတ်ခေတ်ကာလမှာရှိတဲ့ဒရဝငှက်ဒရဝငှက်ဒရဝ၄မျိုးဟမ်းလိုက်တက်ဆီရ်ဥစ်မာနီမှာအဲ့ဒီငှက်ဒရဝ၄ခေါက်ပါတယ်လက်ပြကျက်ကဲတောင်းရင်ကြီးကန်းရခုရင်အဲ့ဒီ၄ခေါက်ကိုဟမ်းလိုက်ပစုံဟွန်းနိုင်လိုက်ပြီးအဲ့ဒီတော်ဝါလေးကောင်ကိုအတင်နဲ့ယင်ပါအောင်အတင်နာမှာမွေးသူတို့ကအတင်အချက်ပြတာနဲ့အတင်ကိုသူတို့ကပိုင်ရှင်တခင်ဆိုပြီးမှတ်မိလာအောင်မှတ်မိပြီးပြေးလာအောင်ယင်ပါအောင်မွေးပြီးသူတို့လေးကောင်ကိုဇဘာလုံးသူတို့အသားလေးကိုရောသုမ္မဂျအလ်အလာကုလ်ဂျဘလ်ပြီးတောင်လေးတောင်မှာရောထားတဲ့အသားလေးအားလုံးလိုက်ပုံအဲ့တော့ဟဇရတ်အီဗရာဟိမ်အလိုင်းဆလမ်ကအခုအလ္လာဟ်အမိတ်ရှိတဲ့အတိုင်းမွေးတယ်ယင်ပါအောင်လုပ်တယ်ယင်ပါလာတယ်ချစ်ခင်လာတယ်တခင်ကိုတိလာတယ်တခင်ရဲ့အရေးအမှုကိုနားလည်လာတယ်
တခင်ခေါ်ရင်ပြေးလာတယ်အဲ့ဒီတော့ရင်းပြီးလာတဲ့အချိန်အဲ့ဒီလေးကောင်ကိုဇဘာလုပ်တယ်အဲ့ဒီဒါဝါလေးကောင်တို့ရဲ့ခေါင်းလေးလုံးကိုတောင်းတောင်းမှထားတယ်လေးကောင်တို့ရဲ့ခြေထောက်တွေကိုပေါင်းပြီးတောင်းတောင်းမှထားတယ်လေးကောင်တို့ရဲ့အတောင်တွေကိုပေါင်းပြီးတောင်းတောင်းမှထားတယ်လေးကောင်တို့ရဲ့အသားတွေကိုပေါင်းပြီးတောင်းတောင်းမှထားတယ်အကုန်ရောနေအလ္လာဟ်မေရှိရဆုမ်ဘတ်ရူဟွန်အခုမေအရီတရဝါရီကိုအချက်ပြပြီးခေါ်ဟဇရတ်အစ္စလာမ်အလัยဟ်ဆလမ်အရီတရဝါရီကိုခါတိုင်းဘယ်လိုအချက်ပြပြီးခေါ်နေကြလဲအရီတိုင်းပြန်ခေါ်တယ်ယာတီနကဆာယာအရီတရဝါရီဟဇရတ်အစ္စလာမ်အလัยဟ်ဆလမ်ထံကိုပြေးလာမယ်တဲ့အလ္လာဟ်မေရှိတယ်တကယ်ပဲလည်းပြေးတယ်အားလုံး၄ပုံမှာဒီဘက်တောင်းကခေါင်းရဲ့ဒီဘက်တောင်းက6ရောက်တယ်ဒီဘက်တောင်းကအတောင်ရဲ့ဒီဘက်တောင်းကအသားရဲ့အားလုံး၄ပုံမှာလာပေါင်းပြီးတော့မြတ်ဝါထင်နေမျက်စီအရှိမအားလို့လာပေါင်းပြီးတကောင်ကြီးဟဇရတ်အစ္စလာမ်အလัยဟ်ဆလမ်ဒီလာဝါအလမ်အန်နလ္လာဟ်အဇီဇ်ဟကီမ်အလ္လာဟ်မေရှိအလ္လာဟ်အလုံးအမျော်အမြင်နဲ့ပြည့်စုံတဲ့အရှိဖြစ်ဟဇရတ်အစ္စလာမ်အလัยဟ်ဆလမ်မျက်စီအရှိမမြင်လိုက်ရအဲ့တော့ဟဇရတ်အစ္စလာမ်အလัยဟ်ဆလမ်နှလုံးသားကြည်လင်သွားတယ်အလိုက်ကိုလည်းအခုကျွန်တော်တို့လေဒီနေ့ဒီခါဒီအချိန်မှာကျွန်တော်တို့မျက်စိအဖြစ်မှာအရာရာကိုကျွန်တော်တို့မြင်လိုက်ရမြင်တတ်တဲ့လူအားလုံးမြင်လိုက်ပြီမြင်ပြီးသွားပြီကြားဘူးပြီတာမဟုတ်ဘူးဒီနေ့လူတယောက်ကတံမိုးဆိုတာအသက်ရှင်တဲ့အချိန်မှာပဲရှိတယ်အသက်သေသွားရင်အဲ့ဒီလူတံမိုးမရှိဘူးဆိုတာကျွန်တော်တို့ဒီနေ့သိသွားပြီဆရာသမားဖြစ်ပါစေမိဘဖြစ်ပါစေဒီယောဂာနဲ့တည်တယ်လို့ကြားရင်ဘာမှအဲ့ဒီကျနာလာမလာတော့ရင်နစ်เสียကြားတဲ့တည်းနှလုံးမခံနိုင်တော့သာသမီကမိဘရဲ့မရက်ကိုပတ်ဆက်ပေးပြီးအလုသမားနဲ့ခြာခိုင်းတယ်အဲ့ဒီလိုမြင်ကိုင်းနဲ့ကျွန်တော်တို့မြင်လိုက်ရအလွန်မတမချစ်ပါတယ်ဆိုတဲ့ဇနီးတဲ့ခင်မုန်းတဲ့ကဒီယောဂဖြစ်လို့ဆေးရုံတင်ထားတဲ့အချိန်မှာကိုကိုတိုင်းဆောင်းပြီးခေတ်ပတ်မလို့တနေ့ကိုတသိန်းနှစ်သိန်းပေးပြီးတော့အလုံးသမားတာပြဆောင်ခိုင်းတယ်သူတို့ဆောင်လူရဲ့တံပိုးလဲကျွန်တော်တို့သိပြီငွေရဲ့တံပိုးလဲကျွန်တော်တို့သိပြီငွေရှိရင်ကျွန်တော်တို့တစ်ချိန်လုံးကပေါင်းမာလာတယ်ငွေရှိဘာမဆိုလို့နိုင်တယ်အခုငွေရှိဘာလို့လို့ရလဲဗျာပါလို့လို့ရတယ်ကျွန်တော်တို့ကိုအလ္လာဟ်မြတ်ဝါထင်တယ်မြတ်ပုပ်ပုပ်ကုန်းကိုပြလိုက်ရေရှိလို့လို့ရတယ်ငွေရှိလို့လို့ရတယ်ပြောတာဒါပေမဲ့ဒီနေ့လေမရှိလို့ဒုက္ခရောက်ဘူးကျွန်တော်အရင်လဲခဏခဏဘယံမှာပြောဦးတယ်ဒီနေ့ကျွန်တော်တို့ကိုအလ္လာဟ်ပရီပေးထားတဲ့လေကျွန်တော်တို့ရှုခွင့်ရနေတယ်အလ္လာဟ်စင်ဆိုးသွားရင်ပရီပေးတဲ့လေဒီနေ့မီးရဖို့ရေရဖို့မော်တာ join ရတယ်ပိုက်တွေ join ရတယ်ဟိုခလုတ်ခွင့်ရတယ်ဘာလို့ရတယ်အများကြီးလို့ရတယ်လက်ကိုဘေးလာတယ်အလ္လာဟ်ကျွန်တော်တို့ကိုပရီပေးထားတဲ့လေမှာဘာခလုတ်မှလည်းဘာမော်တာမှလည်းတက်စီရမလို့ဘာပိုက်ဘာကျူးမှလည်း join ရမလို့ဘာခလုတ်မှလည်းဖွင့်စီရမလို့ဒီလိုလက်ကိုဘေးလဲမလားဘေးမလားအဲဒီနေ့အလ္လာဟ်စိတ်ဆိုးလို့ပရီပေးတဲ့လေယုံသိမ့်လိုက်ကြပါလားအဲ့ဒီလိုအကုန်လုံးကဒီပိုက်တွေနဲ့သွားအစားပြီး join ရပြီးအလုပ်တွေလည်းဖွင့်ရပြီးအကုန်လုံးကအလ္လာဟ်စိတ်ဆိုးရင်အလ္လာဟ်ပရိပိတဲ့ဒီမပြီးတော့အများကြီးအလ္လာဟ်မယူဘူးလေပဲယူလိုက်တာအဲ့ဒီလေယူလိုက်တဲ့အပေါ်မှာငွေရှိနေတဲ့လူတွေအများကြီးထိုင်တာဖြစ်သွားတယ်ကျွန်တော်တို့အားလုံးမျက်စိနဲ့မြင်လိုက်ရအဲ့တော့ကျွန်တော်တို့အခုနပြောသလိုကျွန်တော်တို့ဒိတ်ကုန်မဲ့လူတွေဒိတ်မကုန်ရင်မလုပ်ပြီးသွားမှာလေအလ္လာဟ်ကိုချင်းနာအောင်လို့ပြီးသွားမှာလားစိတ်ဆိုးအောင်လို့ပြီးသွားမှာလားလူမိုက်ဆက်ခင်းပြီးသွားမှာလားလူလိမ္မာလူရင်ချင်းပြောင်းလို့ပြီးသွားမှာလားဒါတွေကျွန်တော်တို့စဉ်းစားရမယ့်အချိန်ရောက်လာစဉ်းစားရမယ့်အချိန်ကျော်သွားပြီကိုယ်တိုင် blessing ကျွန်တော်တို့ကျင့်သုံးမှာတော့ကျွန်တော်တို့မာနတွေမာနေလူပွားဝါဒတွေအားလုံးဖြုတ်ချရမယ့်အချိန်ရောက်ပြီအဲ့ဒီမာနေလူပွားဝါဒတွေဘာတွေအဲ့ဒါအားလုံးညောင်းလိုက်မှာညောင်းလိုက်မှာအလ္လာဟ်ကွန်တမနစ်တဆက်ကမှာအင်နာအဂျလလာဟီအီဇာဂျာအလာယူအခရနောက်တာရဲ့မှာမရှိတယ်လာယစ်စာစီဘူးနာဆာအတောဝလာယစ်စတ်ပတိမှုကျိုးတည်ခြင်းလို့လည်းတည်လို့မရဘူးနောက်ကြပြီးမှတည်ခြင်းလို့လည်းတည်လို့မရဘူးကျိုးတည်ခြင်းလို့အစိတ်တောက်ပြီးတည်တယ်မဟုတ်မတည်ဘူးအိမ်ပြန်ရောက်လာနောက်ကြမှတည်ခြင်းလို့လည်းမရဘူးမိတ်ဆွေများအဲ့တော့ဘာလို့ပြီးသွားမှာလဲ
အတိုးချုပ်ပြီးတော့အချိန်၃မိနစ်ပဲရှိတော့အတိုးချုပ်ပြီးတော့ဘာကြီးရခုပြောပြဗန်ဒီအစ္စရာအိတ်မှာပုံကိုတယောက်ရှိတယ်ကျွန်တော်တို့လိုပဲအတိတရားမရှိဘူးလူယံကလူစုအဘာဒတ်တွေလည်းဆုံးလွတ်တယ်ဒုနည်းကူစွာပဲလူဝိတရားလူချင်းဝိတ္တိဘုကုကလလည်းပြတ်ပါတယ်ဘုကုကအဘာဒတ်ပြတ်ပါတယ်ဟဇရတ်မူဆာအလာနဗီနာအလัยဆလာတုဝဆလမ်ကအမြဲဆုံးပါတယ်ဥမ္မတ်ကိုဓမ္မတိပုဂ္ဂိုလ်နားမထောင်ဘူးသူကဘာလုပ်လဲဆိုတော့ငါတေပါလို့ရှိရင်အဇာခါမယ်ဟဇရတ်မူဆာအလัยဆလမ်ပြောတယ်တေရအဇာခါမယ်ဘိုက်ဒီပုံစံနဲ့သွားတယ်အဲ့တော့အဇာမခံရအောင်ပုဂ္ဂိုလ်ကိုလိမ္မာဖို့ပြုပြင်ဖို့မစင်စားပဲနဲ့ဘာလုပ်လဲဆိုတော့အဇာမခံရအောင်ပုဂ္ဂိုလ်ကိုဖန်ဟာလို့ကိုစင်စားလိုက်သူမိသားစုကိုသူဆုံးတယ်ဝစီရတို့လိုက်တဲ့ငါတေဝရင်တဲ့ငါ့ကိုမင်းတို့အကောင်လိုက်ရည်ကြီးတဲ့မှာမမြုပ်နဲ့ဟိုမှာမူဆာပြောထားတဲ့အဇာပလာမယ်အဲ့တော့အဇာပေးလို့မရအောင်ငါ့ကိုဖြောက်လိုက်ဘယ်လိုဖြောက်လဲဒီပါသေးပြီးသွားတယ်ငါတေဝငါ့ကိုရှိုးရရှိုးပြီးရလာတဲ့ပြာကိုတဘုံကိုရည်ထဲမှာပြောလိုက်တဘုံကိုရည်ကြီးတဲ့မှာမြုပ်လိုက်နောက်တဘုံကိုလေထဲမှာဝဲလိုက်သူထင်တာနောက်ဆိုပဲလားနောက်ဆိုပဲလားအဲ့ဒီပြာရီရေထဲမှာတဘုံပြောသွားတယ်လေထဲမှာတဘုံပါသွားတယ်မြေကြီးထဲမှာတဘုံရောသွားတယ်အလာပြန်ရှင်အောင်မလုပ်နိုင်တော့ဘူးလို့သူကထင်အခုနအလာကအဲ့ဒီအာရဲကိုပြလိုက်နော်ငါ့လေးကောင်တဘုံကြီးလောက်ကတော့အကုန်အလာပြန်ရောပြအဲ့ဒါသူကသူ့ကိုသူလိမ်မအောင်မပြင်းပဲနဲ့အလာကိုပတ်ကြော်ရိုက်ကျွန်တော်တို့လည်းဒီနေ့အလာအပါဇက်လုပ်ပါစေအဲ့လိုလုပ်နေတဲ့သူတွေအမြဲအာရပဲအလာကျွန်တော်တို့ကိုခေတ္တရဲ့ပြေသနာတော်မူပါစေမေဆုမြတ်ခင်ဗျာအဲ့တော့ဒီဖြစ်စဉ်ကိုကဘာကနမူနာယူလိုက်တယ်တချို့လူမျိုးတွေကတေဝရဲ့မိရှို့ပြီးတော့ပြာဝင်နေတယ်ပြောတယ်အဲ့လိုတချို့လူမျိုးတွေကတေဝရဲ့လူကိုမိရှို့ပြီးတော့ရေကြီးထဲမှာပြုတ်တယ်အဲ့လိုတချို့လူမျိုးတွေကတေဝရဲ့မိရှို့ပြီးတော့တောင်ပေါ်ကနေလေထဲမှာဝဲတယ်အဲ့လိုဒီပိုင်ကပြေးခဲ့တဲ့သင်္ကန်းတော်ကိုသူတို့အာလုံးလိုက်လို့နေလိုက်ကြအမှန်မှန်အဲ့ဒါမဟုတ်ဘူးအမှန်မှန်ကအလအရှင်းမှာအဲ့ဒီလိုကိုပြောက်ရိုက်လို့မရဘူးအလားရှိမှာအလားအားလုံးကိုကျွန်တော်တို့မရှိတဲ့ဘဝကနေရှိတဲ့ဘဝကိုယုံလုံးပေါ်အောင်လုပ်ပြီးသားအရှင်ကရှိပြီးသားကိုနောက်တစ်ချိန်ပြန်ယုံလုံးပေါ်အောင်မလုပ်နိုင်ကြရပါအကြောင်းမှမရှိဘူးမရှိနဲ့ခင်ဗျာအဲ့ဒီအတွက်ကြောင့်အလားကျွန်တော်တို့တို့ကိုဒုနီယာလောကမှာအတိတရားပေးထားတယ်အပြည့်မြတ်ဆုံးလူသားအဖြစ်ပေးထားတာဟာအဲ့ဒီအတိတရားနဲ့အဲ့ဒီမြတ်မှုကိုအကြောင်းခံပြီးလူဘဝကိုမဟုတ်ဘူးကိုယ့်ကိုယ်ကိုဆုံးမဖို့ဖြစ်တယ်လာရှင်ကျွန်တော်တို့ဒီဒုနီယာလောကမှာအလ္လာဟ်မကောကြီးကျွန်တော်တို့ရဲ့ဒိဋ္ဌိမကောကြီးအရေးမှာကျွန်တော်တို့ကိုအလ္လာဟ်ပြုပြင်နိုင်တဲ့တောင်းဆိုခြင်းပြေသနာတော်ဘုရားရှင်ကိုနည်းကတော့ပဲပြည့်ပြနေတဲ့အခြေအနေအရရက်ကနေကျွန်တော်တို့ကငြိမ်းချမ်းဖို့ငြိမ်းချမ်းဖို့ရှိနေတော်ဘုရားရှင်ကိုနည်းကတော့ပဲကျွန်တော်တို့ရဲ့မီးလေတို့များအားလုံးကိုလည်းဘုရားရှင်အမြဲတမ်းပြည့်နေတဲ့လည်းလည်းပြေသနာတော်ဘုရားရှင်ကိုနည်းကတော့ကျွန်တော်တို့ရဲ့အတိုင်းအဝဲမှာစေတူတာခြင်းမှာပတ္တယပတ္တကြောင့်မှတည်ဆုံးွယ်ပေါ်သွားတဲ့လူတွေကိုလည်းအလရှင်ပြေဝတော်မဖေရတိကာမေလာရှင်းပြပြီးတော့ရှင်းပြပြောတော့ရှင်းပြပြတော့ဘုရားရှင်လက်ရှိအကျမ်းမာတဲ့လူတွေကိုလည်းအလရှင်ကျမ်းမာခြင်းအမြန်ဆုံးရှင်းပြပြီးတော့ကျမ်းမာရဲ့ရှိတဲ့လူတွေကိုလည်းဒီယောဂါကိုမဖြစ်အောင်အလရှင်သိပြတော့ဘုရားရှင်လို့သူအပြည့်ဒီကုန်းထုတ်ပါတယ်ဘာကျူတာဝါနာအနိခမ်ဒူလ္လာဟ်